အဲ့တော့မထိုက်သေးတော့တော့မဆက်ကုတ်တူမော်အဲ့လောက်ဖြစ်လိုက်မယ်မထင်ဘူးအဲ့ကိုစမတော့ကလေးလိုနေတာလေမမလည်းမလုပ်တတ်ဘူးအဲ့တော့ကြောက်လဲသမီးမချစ်တတ်ဘူးအာသူကကြောက်သိမ့်မထားပြင်ပါအဲအမကလေးလေးကိုလည်းထိသိသိသိနဲ့လုပ်တာကိုတော့မှအဲ့လောက်မထွင်နိုင်ဘူးသူတော်တော်ထွင်နိုင်တာတော်တယ်သူလည်းလိမ်ပါတယ်သူကကြာတယ်ချစ်မြတ်နိုးတယ်မိသားစုပေါ်မှာချစ်တဲ့စေသူကကြာတယ်ရမ်းသဘောကောင်းတယ်ပြည်တာပေါ့နော်အဓိကပြည်တာတော်တယ်အဲ့တော့မထိသေးတော့တော့မဆက်ကုတ်တူမော်အဲ့လောက်ဖြစ်လိုက်မယ်မထင်ဘူးအဲ့ကိုစမတော့ကလေးလိုနေတာလေမမလည်းမလုပ်တတ်ဘူးအဲ့တော့ကြောက်လဲသမီးမချစ်တတ်ဘူးအာသူကကြာသိမ့်မထားပြင်ပါအဲအမကလေးလေးကိုလည်းထိသိသိသိနဲ့လောက်တာကိုတော့မှအဲ့လောက်မထွင်နိုင်ဘူးသူတော်တော်ထွင်နိုင်တာတော်တယ်ကလေးလည်းလိမ့်ပါလဲအဲ့ဒါအတိအကျဘယ်လိုအဆက်အသွယ်လေးရှိလဲသူတို့လဲရှိရလေဟိုကမကြမကြပြောဖြစ်တယ်ဗီဒီယိုကောင်းပါဟုတ်တယ်အကြီးမလေးကလည်းငယ်ကလေးကလေဘုရခေါမဲအမေလုတ်တာအကုန်လုတ်ချင်တာအကုန်လုတ်ချင်ဆိုတာလုတ်ချင်တဲ့စိတ်ကကလေးမှရှိနေကလေးလို့ဆော့မနေဘူးနော်မစစ်သွားတဲ့အချိန်မှာသူကပါလာအဲ3နှစ်လောက်ပဲရှိအောင်မဲအင်းကြီးကိုကဲဝတ်တာဖနက်လာမရှိတဲ့သူကြိုက်တာသူရွေးစဲသူဖနက်တစီထားသူဖက်ရှင်တဲ့သူပဲအဲ့လိုမျိုးပြရတယ်တွတ်တော့လမ်းပါလေကားကသွားတယ်စကားကိုတောက်လျှောက်ပြောတယ်ဟိုဟာဟွာလေးကဗျာလေးလေးညော့တယ်เออตุ๊ตรอสกาပြောတာအငယ်လေးမွေးတော်တော့လေအဲ့အငယ်လေးကသူအရန်ချစ်တာအငယ်မကလေသူမျက်နှာပဲကြည့်ပြီးလှုပ်တာအေးညီမညောင်ကချစ်တာလေတိတာလေ I will hunt to abya ba ja hunt to အနိကဘုခလေးတော်မအဲ့ဟာမတင်နိုင်ရောအကုန်လုံးရနေတာနိုင်ငံကြမှာနေပြီးတော့အခုမျိုးတော့ဝိုင်းဘူးလားဘလော်လေးတွေ့ရဟာအကုန်လုံးတက်တယ်လှုပ်ချင်တဲ့စိတ်ပေါ့နော်ခလေးမအဲ့တည်းသူမအဖို့ရလေအဲ့လေအဲ့တော့ကြီးအောင်မြင်တာပေါ့နော်သူလည်းလိမ်ပါလေသူ့အောင်ကြလေချစ်မြတ်နိုးတယ်မိသားစုပေါ်မှာချစ်တဲ့စေသူ့အောင်ကြလေရမ်းသဘောကောင်းလေပြည်တာပေါ့နော်အဓိကပြည်တာအပြည့်ရဲ့ဟာကြတော့မိသားစုပေါ်မှာလည်းအရန်ချစ်တဲ့စိတ်နဲ့သူ့လူကြည့်တာပီတိဖြစ်ရတယ်လေအမေကောင်းပြီးသားတယ်စနေကောင်းပြီးသားဟုတ်တယ်ဟုတ်တယ်ဒီမှာသာဒီစီရောသွားလေပြစ်လာအိမ်မှာခုနကဟိုနောက်သမီးလေးမွေးပြီးမရောက်ဖြစ်တော့အရင်ကလေးတော့ရောက်ခွေလေအကြီးကအဖေနဲ့တူတာအငယ်ကသူ့နဲ့တူတာမင်းလည်းလိုလိုလေးအငယ်မလေးရ။အာနေအောင်လုံးကချစ်စရာလေးကြီးတယ်။ဒီမှာသာရှိရင်အဓိပ္ပာယ်ရောလုတ်ဖြစ်မှုနဲ့ထင်လာမှုတွေတော့မလို့ရှိတယ်။တော်ကြီးတဲ့ကြီးလာတော့သူတို့ဟိုအဖြစ်မှာပေါ့။ငယ်တော့သော်သားခြင်းနဲ့စိတ်နဲ့အမေသေးတော့နည်းနည်းပါမှာပေါ့။ပြန်ကြရတော့ပြန်ကြည့်ရတော့ဟိုကပီတိဖြစ်ရတယ်လေ။ဩငါဒီမှာလေးအိမ်တော်ကြီးအောင်မြင်တာပေါ့နော်။ကလေးတွေပေါ်မှာလည်း train တာအရင်တော့တယ်။ဟိုကောင်းတဲ့အတန်ပဲကြားရတယ်လေ။အဲ့ဒီအတွက်ဟိုကျေနပ်တာပေါ့နော်အတော်တယောက်အနေနဲ့ဟုတ်တယ်။ဒါလေးဒါမပြောင်းသွားတာအများကြီး။အဲသိမသိဘူးလေ။သူအကုန်သိတာ။ပြီးတော့သိတော့သူကဟိုဗမာလိုလည်းသိမဲ့ပြီးတော့ကလေးတွေပါကိုဝဲနေတာလေ။ဒါပရိုမိုးရှင်းပွဲလေ။ပရိုမိုးရှင်းပွဲဆိုတာမဆက်ရတာဒီဆိုင်။အင်ဘူရီယာဒိုင်းမောမိသားစုဖြစ်နေတဲ့အတွက်လာရောက်ပြီးတော့ပါဝင်ကူညီအားဖြစ်တာပါရှင်။အဓိကကတော့ပစ္စည်းတစ်ခုရဘယ်ပစ္စည်းမဆိုပေါ့နော်။စေတနာအရင်ခံပဲ။စေတနာကောင်းရင်ကံကောင်းမှာပေါ့။အဲဒါစေတနာနဲ့ကောင်းကောင်းလုပ်ရင်ဒီမှာလည်းပစ္စည်းကိုဟိုပါပေါ့အထူးကအမျက်စော့တော့အရှုံးခံပြီးတော့ဘာလို့မှမရအောင်အထူးက quality ကောင်းဖို့ပစ္စည်းမှန်ဖို့လိုတာပေါ့နော်အဲ့ဒီအတွက်ကံကောင်းပါပါဒီတိမကတဲ့အောင်မြင်တိုးတက်ပြီးတော့ရောက်ကောင်းပါစေလို့ဆုမွန်ကောင်းတောင်းပါတယ်